ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့တော့တောင်ထဲမှာရောက်နေတဲ့ကျွန်တော်ရဲ့ညီငယ်ရွယ်လေးတွေညီမငယ်ရွယ်လေးတွေနဲ့တူတူမအရွယ်လေးတွေရဲ့နာနာကြီးကြီးနဲ့ညီးတွားနေတဲ့အတန်တွေကိုကြားနေရတယ်အဲ့ဒါဟာတမတော်ကလာပြီးပြစ်ခတ်နေလို့လည်းမဟုတ်ဘူးသူတို့မိဘတွေကဆဲဆုံနေလည်းမဟုတ်ဘဲနဲ့ကိုယ်ကိုယ်တိုင်အတုံးချခံနေတာကိုအတုံးချခံလို့ခံမှမသိပဲနဲ့ပြောဆိုနေတာလေးတွေကိုကျွန်တော်ကြားလို့ပဲဖြစ်တယ်မနေ့တနေ့တော့ဥက္ကဋ္ဌထိုင်းနိုင်ငံနယ်စပ်တိုက်ပွဲတစ်ခုမှာမြန်မာနိုင်ငံတပ်မတော်သားဖေးမှာရှိနေတဲ့တပ်မတော်သားတချို့ရဲ့အရဲသားတချို့ရဲ့အသက်ခံရရပါတယ်အဲ့ဒါတွေကိုကျွန်တော်နာကြည့်တာမဟုတ်ဘူးဘာပြောင်းလဲ PDF တွေလည်းတည်တယ်လို့ဖြစ်လို့မျိုးပဲတချို့ချို့တော့ကရင်တရားနှစ်ယောက်လည်းတည်တယ်နိုင်ငံသားကနေပြီးတော့မြန်မာနိုင်ငံကိုမိလောက်တဲ့အတွင်းဖို့အတွက်သွားကြတဲ့လူဖြူတော်တော်များများလည်းတည်သွားတယ်လို့ကျွန်တော်ကသတင်းအချက်လက်အတိအကျကိုရထားပါတယ်အဲ့ဒီလူတွေကိုတော့လူဖြူတွေကိုတော့မြန်မာနိုင်ငံသားတွေအနေနဲ့ကျေးစားတွေလို့ခေါ်ကြတယ်ကျေးစားစစ်သားတွေကရင်ပြည်နယ်မှာရောက်နေဒါဆိုလို့ရှိရင်ကျေးကရင်လူမျိုးတွေကကရယာလူမျိုးတွေကကျေးစားတွေကိုခေါ်လို့ရလောက်အောင်မြန်မာနိုင်ငံကိုယ်နိုင်ငံကိုတိုက်ခိုက်ဖို့အတွက်ကိုနိုင်ငံသားကကျေးစားတွေကိုခေါ်လို့ရအောင်ပတ်စံတွေပေါ်များနေတာလားအဆက်အသွယ်တွေကောင်းနေတာလားလို့ကျွန်တော်တို့ပြန်စဉ်းစားတဲ့အခါမှာကျေးစားတွေကိုခေါ်ရတာမဟုတ်ပါဘူးအမေရိကန်နိုင်ငံထဲမှာရှိနေတဲ့အစိုးရအဖွဲ့ကြီးပဲဖြစ်ဖြစ်အင်္ဂလန်ကအစိုးရအဖွဲ့ကြီးစီးပဲဖြစ်ဖြစ်သူတို့မှာ DHS လို့ခေါ်တဲ့ Department of Homeland Security လို့ခေါ်တဲ့အမေနိုင်ငံတော်လုံခြုံရေးဆိုတဲ့အဖွဲ့ကြီးနဲ့နိုင်ငံတော်အထက်ကိုအများနဲ့ထောက်လှမ်းနေတဲ့အဖွဲ့ကြီးရှိပါတယ်အဲ့ဒီအဖွဲ့ကြီးရှိတဲ့ခါကျတော့သူတို့နိုင်ငံသားတဦးချင်းတယောက်ချင်းစီရဲ့စီးပွားရေးသူတို့ရဲ့အသက်မွေးကြောင်းအတက်ပညာသူတို့ရဲ့ career အလုပ်တွေကိုသိထားကြတယ်စစ်ထွက်တယောက်ဟာမြန်မာနိုင်ငံထဲကိုဝင်သွားမယ်ဆိုလို့ရှိရင်အမတန်အန္တရာယ်ရှိတယ်ဆိုတာကိုသူတို့သိတယ်။သူတို့နိုင်ငံရဲ့လုံခြုံရေးကိုအများနဲ့ထိခိုက်မှာဆိုတဲ့တကြောင်အများနဲ့စုံစမ်းနေတယ်ထောက်လှမ်းနေတယ်ဆိုတာကိုအမေရိကန်နိုင်ငံရောက်ဘယ်သူမှဆိုသိနိုင်တယ်လို့ပဲအမေရိကန်နိုင်ငံသားတိုင်းလည်းသိပါတယ်။ဒါကြောင့်ဒီလူတွေကိုကျေးစားတွေပါလို့အစစ်လျှော့ပြီးခေါ်ခြင်းဟာမရင်ကျင့်သွားတဲ့လူကိုကိုသမီးကဒါမှမဟုတ်အကျင့်ခံလိုက်ရတဲ့တရလူဘက်ကနေတော့လူတူလူပါပေးလိုက်ပါတယ်လို့သွားပြောတာနဲ့တူပါတယ်။အမှန်ကလူတူလူပါပေးတာမဟုတ်ဘူးမရင်ကျင့်ဖို့တော့ကိုတမင်တကာကိုတာဆူထားတာဖြစ်နေတယ်။ဒါကိုကျွန်တော်တို့နိုင်ငံသားတွေသိဖို့လိုအပ်ပါတယ်။ထပ်ပြီးပြောပြမယ်။ကရင်ပြည်နယ်မှာ၊ကယားပြည်နယ်မှာ၊ကချင်ပြည်နယ်မှာဘယ်ပြည်နယ်မှာပဲဖြစ်ဖြစ်နိုင်ငံရခြားကအနောက်နိုင်ငံကလူတွေလာနေတာကျေးစားတယ်မဟုတ်ဘူးကိုနိုင်ငံငွေကိုလည်းယူတယ်ကိုနိုင်ငံသားတွေကိုလည်းဖျက်ဆီးသွားတယ်။လောက်ခဲ့တဲ့တပတ်အတွင်းထဲမှာပဲရှစ်ဖြစ်နေတဲ့နေရာဒီမှာ16နှစ်လောက်ပဲရှိသေးတယ်15နှစ်ပဲရှိသေးတယ်ကလေးတွေပေါင်ပြက်ချစ်ပြက်သွားတဲ့အချိန်မှာလူဖြူတွေကိုလည်းတွေ့နေရတယ်။အဲ့ဒီလူဖြူတွေကိုဘာကြောင့်တွေ့ရတာလဲ။ဒီလူဖြူတွေကျေးသားတွေကဒီလိုကလေးမျိုးလေးတွေ14နှစ်15နှစ်အပြိုမဖြစ်သေးတဲ့မိန်းကလေးတွေလူဖြူမဖြစ်တဲ့ယောက်ျားလေးတွေစစ်တပ်ထဲမှာစစ်မှုထမ်းခွင့်မရှိဘူးငါတို့ကိုယ်တိုင်နိုင်ငံသားမှလိုက်ပြီးတော့ကျေးစားလုပ်ပေမဲ့ဒါမျိုးတွေကိုငါတို့နိုင်ငံမှမလုပ်ဘူးဆိုတာကိုဘာဖြစ်လို့ချမပြတာလဲ။ကျွန်တော်မှာဘာသာရေးမိုက်တိုက်ထားတဲ့ခရီးယန်အစ္စလာမ်ဘာသာဝင်တွေကမိုက်တိုက်ထားတဲ့ဗီဒီယိုဖိုင်တွေတက်တဲ့တွေအများကြီးရှိနေတယ်။ဒါတွေကိုကျွန်တော်သူတို့ရှေ့ကသွားတောက်ထားတာမဟုတ်ဘူးလေ။သူတို့ဖတ်သူတို့ပဲ။ဂုံယူဝန်ကျွမ်းကနဲ့တင်ထားတဲ့အရာတွေဟာသခိုးရွှေရတပြားပြားလုံချင်းဟာသူတို့ရဲ့လေဘင်းကိုသူတို့ကျိုးဆွဲချခြင်းသူတို့လေဘင်းကိုသူတို့ကျိုးကွင်းဆွတ်ခြင်းနဲ့တူတယ်ဆိုတာကိုကျွန်တော်ပြောချင်လို့ပါ။ဒါကြောင့်အဲ့ဒီမှာလူဖြူတွေတည်သွားတယ်။ကျွန်တော်ပထမချက်ပြောချင်တာကကြီးသားမဟုတ်ဘူး။ကျွန်တော်နိုင်ငံကိုဖျက်ဆီးဖို့အတွက်လာနေတဲ့လူမျိုးမာတွေဖြစ်နေတယ်ဆိုတာပထမချက်ဒုတိယချက်ကျွန်တော်တို့နိုင်ငံရဲ့ရင်သွေးငယ်တွေကျွန်တော်တို့ရဲ့သားရွယ်နဲ့သမီးရွယ်ကျွန်တော်တို့ရဲ့ညီငယ်ရွယ်လေးတွေကိုဝါရမိုင်းတိုက်နေတာဖြစ်နေတယ်ဘယ်လိုလိုမျိုးတွေနဲ့တိုက်နေတာလဲတိုင်းသားလက်နက်ကင်ခေါင်းဆောင်တွေနဲ့အတူတူပေါင်းပြီးတော့တိုက်နေတာဖြစ်နေတယ်ဒါကြောင့်ဒီလိုလူမျိုးတွေရဲ့စကားတွေကိုနားထောင်ပြီးကိုယ့်လူမျိုးချင်းချင်းရယ်လိုမုန်းပြီးတော့တတ်ဖြတ်ခြင်းဟာကိုယ့်လူမျိုးကိုကိုယ်နည်းပါးသွားအောင်လုပ်ခြင်းနဲ့အမုန်းတရားတွေကိုလက်ဆင့်ကမ်းပြီးတည်ဆောင်လာခြင်းပဲဖြစ်နေတယ်ဆိုတော့ကိုပြောပြခြင်းနဲ့ပြီးတော့ခုနစကားကိုထပ်ဆက်လို့ရှိရင်တပ်မတော်သားချုံနဲ့အရုပ်အထုတ်ကိုကရင်နေကရင်နေတွေဟာလေဘင်းလိတက်လိုက်တယ်လို့ကျွန်တော်ပြောချင်တယ်သူတို့ကကရင်နေကရင်နေဆိုတော့ကိုကရင်နဲ့ကရင်နေတို့ဆိုတော့ကျွန်တော်မပြောချင်ပဲနဲ့အကျန်းဖတ်လက်နက်ကင်သမားတွေကိုပြည်နယ်ကိုမငြိမ်းချမ်းအလုပ်တဲ့လူတွေလို့ကျွန်တော်ကပြောရမှာဖြစ်တယ်တကယ်လည်းအဲ့တိုင်ပဲကျွန်တော်ပြောပါတယ်ကျွန်တော်ခုနစကားမှားသွားတယ်ဗနော်ဒီထဲမှာပါတဲ့လူတွေပြီးတော့ဗမာလူမျိုးတွေကလည်းတက်ပါတယ်ဒီလိုဆိုရင်ပို့ပြီးတော့မှန်သွားလိမ့်မယ်ဘာကြောင့်လဲဆိုရင်ကျွန်တော်တွေ့နေရတဲ့ကရင်တွေဟာကရင်ခေါင်းဆောင်တွေဟာကရင်ခေါင်းဆောင်လက်နက်ကင်ခေါင်းဆောင်တွေဟာလက်နက်တော့ကင်တယ်ဝစ်စုံဘာမှမဝင်ပြတာဘူးပစိုးနဲ့ဘောင်းမီတိုနဲ့နေတယ်
ဒီမှာ PDF ဝတ်ဆောင်ဝတ်ထားတဲ့လူတွေကိုဒီကောင်ဒီကောင်တတ်ဒီကောင်ဒီကောင်လည်းတနေ့ပြစ်သက်ဒီကောင်ဒီကောင်ပြစ်ဒီကောင်တော့လည်းခေါင်းဆောင်လို့ရှင်တယ်ဒီကောင်ချန်တာမတတ်နဲ့ဦးအဲဒီကောင်တွေကိုလှီးကွာလို့ပြောလို့ရှိရင်ဗမာတွေကချင်းချင်းလှီးပေးရတယ်ဗမာလူမျိုးချင်းချင်းလှီးပေးရတယ်ဘာဝတ်ဆောင်ဘာဝတ်မထားတဲ့ကရင်ခေါင်းဆောင်တွေကဘေးကနေတော့လက်ညှိုးထုတ်ခိုင်းသွားတယ်ဒါကိုကြည်ချင်းအပြစ်ဗမာတွေဟာပီရီယလို့ခေါ်တဲ့ဗမာတွေကကိုယ်ချင်းချင်းပြတ်တက်ဖို့အတွက်တောထဲမှာသွားနေရတယ်ဆိုတာကိုယ့်ကိုယ်ကိုမသိတဲ့ကောင်တွေဖြစ်နေတယ်ဒါကြောင့်ရန်သူရဲ့ကိုယ့်ကိုမုံတိနေတဲ့လူရဲ့အလိုကြကိုယ့်အချင်းချင်းပြန်တက်ပေးရတယ်ဆိုတဲ့တစ်စပေါက်တွေရဲ့လောက်ရကိုတို့မင်းတို့လုတော့မယ်မင်းတို့ရဲ့ကြီးမားသောအခွင့်အရေးဟာအဲ့ဒါပဲပထမဆုံးအခွင့်အရေးဟာကိုယ့်အချင်းချင်းပြန်တက်ပေးရမယ်ကိုယ့်လူမျိုးချင်းပြန်တက်ပေးရမယ်တတိရှိတော့ရှိကြောင်းတွေမင်းတို့ပြရတာမယ်ဆဲပေးရတာမယ်ဒါပထမဆုံးအချက်ပဲဒုတိယအချက်ဟာကိုယ့်ကိုအချင်းချင်းတက်ဖို့တက်မြှောက်ပေးတဲ့လူကိုကျေးဇူးရှင်ကြီးဖြစ်နေမင်းတို့ပြန်မြင်နေရလိမ့်မယ်အခုလက်နက်ကင်ဒီတော်ရင်လက်နက်ကင်အဖွဲ့ကြီးရှင်မှာတွားပြီးတော့ပညာသင်နေတဲ့ကလေးတွေဟာကိုယွာမှာရှိနေတဲ့ဥလေးကိုပြန်တက်ပေးရတယ်အတော်ပြန်တက်ပေးရတယ်ကိုယ့်ဆရာဆရာသမားတွေကိုပြန်တက်ပေးရတယ်ကိုယ့်ရဲ့ကျောင်းဆရာဆရာမတွေကိုပြန်တက်ပေးရတယ်ကိုယ့်အလုပ်ရှင်တွေကိုပြန်တက်ပေးရတယ်ကိုယ့်ရဲ့ရက်ွက်ထဲမှာရှိနေတဲ့အုပ်ချုပ်နေတဲ့အုပ်ချုပ်မှုတွေကိုမင်းလာကွာအုပ်ချုပ်မှုမင်းလာကွာဘုံနဲ့ဒလန်ဆိုတော့ဒလန်နံပါတ်တက်ပြီးတက်ပေးရတယ်ဒါပေမဲ့ကိုယ့်ကိုအသက်ကြီးမှမွေးထားတဲ့ကိုယ့်ကိုအိမ်ခြံထဲကိုထည့်ပြီးတော့ရက်တက်ဖို့စောင့်နေတဲ့သူကတော့မင်းတို့ကကျေးဇူးရှင်ကြီးကျွန်တော်တို့အားနာပါအောင်ငါတို့ရဲ့ဆရာတွေကိုအားနာပါဆိုတော့မင်းတို့အားနာပေးကြရတယ်။ဒါကြောင့်မနေ့တည်းကတက်သွားတယ်မင်းတို့ရဲ့ဗီဒီယိုတွေထဲမှာငါတွေ့ပါတယ်မင်းတို့ပြစ်တက်သွားတာတွေလှီးတက်သွားတာတွေမင်းတို့ဗီဒီယိုလေးတွေကိုနှစ်ပိုင်းနှစ်ပိုင်းပိုင်းတော့အဲ့နှစ်ပိုင်းနှစ်ပိုင်းရဲ့ပထမဆုံးချက်မှာလူတက်ဖို့အတွက်ကိုတက်သွားတဲ့ဗီဒီယိုတွေကိုမင်းတို့အချင်းချင်းပြန်ရှယ်ထားတာမင်းတို့ဆရာတွေကိုပို့ထားတာတွေငါတွေ့ရတယ်။ဗမာလူမျိုးအချင်းချင်းကိုလေဗယ်လှီးခိုင်းတာတော့မင်းတို့မေရေရှက်ရင်မင်းတို့လှီးနေရလဲငါတွေ့ထားတယ်။ဒါကြောင့်မင်းတို့တွေဟာတစ္ဆာဖောက်တဲ့လူရဲ့ကိုလုံနေပြီဒီကနေ့ယူကြီးလို့ခေါ်တဲ့မျိုးအတွင်းထဲမှာအန်ဒါဂရောင်းလှုပ်ရှားမှုအန်ဒါဂရောင်းတွေဆိုတဲ့ကွာမင်းတို့တွေကရုပ်မာတဲ့အကြံကြီးနဲ့လူသိမခံကြီးနဲ့လုံရက်တွေကိုလုံနေတာဖြစ်တယ်ဒီအန်ဒါဂရောင်းလုံနေတဲ့ကိစ္စတွေမှာ wifi ပေးလို့ဆိုပြီးတော့ဘယ်နိုင်ငံမှာပဲဖြစ်ဖြစ်အကြမ်းဖက်လုံရက်ကိုလုံရင်တာဝန်သိတဲ့ပြည်သူတွေဟာဖမ်းပေးရမှာပဲဖြစ်တယ်ဒါလျော်ကန်သိမြတ်တဲ့ကိစ္စဖြစ်နေဒါလုံတဲ့လုံထိုက်တဲ့ကိစ္စဖြစ်နေဒါလုံတာတွေကိုပဲမင်းတို့ကလူတွေကိုနာမည်တဲ့ကွာမှတ်ထားတယ်မြန်မာနိုင်ငံမှာတော့မနေချင်းဘူးလို့ပြောလာတဲ့ PDF လေးအတော်များများရဲ့စကားတန်းကိုကျွန်တော်ကြားလိုက်ရတော့မနေနဲ့တော့မင်းတို့မနေနဲ့တော့မြန်မာနိုင်ငံမှာမနေနဲ့တော့ Go away Go away get out ဆိုတဲ့မြန်မာနိုင်ငံနဲ့ထွက်သွားတော့မင်းတို့ထွက်သွားရင်မြင်လာရလိမ့်မယ်မင်းတို့မြန်မာနိုင်ငံတွေကထွက်သွားရင် PDF တွေမင်းတို့ပထမဆုံးစမြင်ရမှာကနိုင်ငံခြားမှာရောက်ပြီးတော့မင်းတို့တွေအချင်းချင်းကိုတတ်ဖို့အတွက်မြောက်ပေးနေတဲ့နိုင်ငံရေးသမားတွေကိုမင်းတို့စမြင်ရလိမ့်မယ်မှတ်ထားစောက်ပိတွေမင်းတို့နိုင်ငံသားကိုရောက်တာနဲ့မင်းတို့အချင်းချင်းကိုတရားလုံးမြောက်ပေးတဲ့နိုင်ငံသားရောက်တစ်စပေါက်တွေရဲ့အကြောင်းကိုမင်းတို့မြင်ရလိမ့်မယ်အဲ့ဒါမင်းတို့မှတ်ထားဒီကနေ့လောကရဲ့၃လ၄လ၅လလောက်ကတော်ထဲမှာရောက်သွားတဲ့မြတ်အောင်ဆိုတဲ့ညီငယ်လေးတယောက်ကိုကျွန်တော်ပြောပြပါတယ်ညီလေးမင်းချက်စီကိုစောင့်တဲ့အလုပ်ကိုပဲမင်းလုပ်နေရတော့မယ်။မင်းတို့အချင်းချင်းကိုတရားတက်ဖို့တက်ကိုမြှောက်ပေးတဲ့လူရဲ့စကားကိုပဲမင်းနားထောင်ရတာပဲ။မင်းတို့တွေနေတဲ့ထိုင်တဲ့လို့ပြောတဲ့ဆိုတဲ့လို့ရှာတဲ့ဖွေတဲ့လို့ချက်စီကိုစောင့်နေရတာ။မရှာတဲ့မဖွေတဲ့ကောင်တွေကတော့ကိုယ့်လူမျိုးချင်းချင်းကိုတတိရှိချောင်းတွေပြမယ်၊လေဘေးတွေကိုအကြည့်စီးပြမယ်၊ရင်းတွေခွဲပြီးအသေးစိတ်ထုတ်ပြမယ်တို့တတိတွေကောင်းနေ။ဟမ်ဗမာချင်းချင်းကိုမဘာချင်းချင်းကိုမင်းတတ်ပြမယ်။အဲ့တော့မင်းတို့တွေတစ္ဆာဖောက်တဲ့ကောင်တွေဘယ်တော့ထိဘယ်လောက်လောက်ထိခံမလဲနိုင်ငံသားမှာနိုင်ငံသားမှာနော်ဝေးနိုင်ငံကကောင်တွေနိုင်ငံကြီးပြီးသွားလို့ရှိရင်အမေကိုပြတ်တက်ပေးမယ်သူများမတက်ရင်ငါကိုယ်တိုင်လာတက်မယ်လို့ပြောတဲ့နိုင်ငံသားရောက်တစ္ဆာဖောက်တွေကို့အမေကိုပြန်ဆဲတဲ့ကောင်တွေအဲ့လိုကောင်ပေါင်းများသောကိုသူတို့ဆောင်းနဲ့တွေ့ပြီးသွားပြီအဲ့ကောင်တွေယဉ်ကျေးပြီးတော့တိတ်ဆိတ်နေပြီမင်းတို့နားလဲလားအဲ့ကောင်တွေဆောက်ပေါက်တွေပိတ်နေပြီခွတ်တောင်းတော့သူချီချီးတွေပေးနေပြီအီးတွေပေးနေပြီခွတ်တောင်းတော့ဒီမှာအီးပေနေတဲ့ကောင်တွေအခုတိတ်နေပြီ။ဘာကြောင့်နိုင်ငံသားကောင်တွေတိတ်သွားကြတာလဲ။ဟမ်။ဘာကြောင့်နိုင်ငံသားကောင်တွေပိတ်သွားလဲ။အဲ့ဒါသရိုးစောဆိုတဲ့ငါးတကောင်ရှိနေတယ်။ငါးတကောင်ရှိနေတယ်ကွာ။မင်းတို့နှုတ်သီးတွေကိုဖြတ်ဖြတ်ရိုက်မဲ့ကောင်ရှိတယ်ကွာ။သရိုးစောရှိတယ်ကွာနိုင်ငံသားမှာ။ဒါကြောင့်ခွတ်တောင်းနှုတ်သီးမှာအီးတွေပေနေတော့မင်းတို့ခွတ်တောင်းကဘာခွတ်တောင်းမှမဟုတ်အီးပေနေတယ်။သူများကိုသွားစိုက်နေကွာ။သူများကိုဖင်ရက်နေတဲ့ကောင်တွေကိုမေကိုပြန်တက်မယ်လို့ပြောသွားတဲ့ကောင်လေးဒီဗီဒီယိုဖိုင်ကိုမင်းတို့တွေ့ရင်မင်းတို့မှတ်မိပါတယ်ကွာမင်းတို့တကောင်လည်းမဟုတ်ပါဘူးမင်းတို့အကောင်လေးအစုလိုက်ဖွဲ့လိုက်နဲ့နိုင်ငံသားကနေအော်ပေးနေတဲ့ကောင်လေးဒ
Inega menu PDA lady ye ku myo ku pya tat chin a chang yin ko cha ja lo menu a chang ni ma pa lo ma PDA so le niya ma le be kaung be account ga ni do be kaung be myo wa ni thwat twa le kaung phra ko akon lo ti da de da mai pu ko yi tai khai mu wa de lo thaw twa ma lo a bu naingan de ya ma shi ni de lu ri ne naingan twin ko nau shat ni de lu naingan twin ga ni phyat si ni de lu ri a long ko ku da pyu de sa ka long ko be de lo thaw pyo de menu de ko pu ko yi ma tai khai bu pu ko yi menu ko tai khai chin ma shi bu tho do မြန်မာ နိုင်ငံ မှာ တော့ မနေခြင်းဘူး မှန်တာ ဗော မြန်မာ နိုင်ငံ မှာ ဘယ် နေလို့ ကောင်း မလဲ ကွာ မြန်မာ နိုင်ငံ မှာ မင်းတို့လို့ တစ်စပေါက် တွေ မြန်မြန် ထွက် သွား လို့ ရှိရင် မြန်မြန် ကောင်း တယ် ကွာ ဒါ ကြောင့် လို့ အစိုးရ ဖြစ်ဖြစ် ပြည်သူ တွေ ဖြစ်ဖြစ် PDF တွေ ထွက် သွား ဖြူ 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 ညောင်း တော့ ညောင်း တော့ မင်းတို့ ထွက် တော့ မင်းတို့ တော်တယ် မှာ နေ တာ မလား မင်းတို့ အခွင့်အရေး တာ လို့ ရှိရင် လာ တက်သွား မင်းတို့ တွေလို့ မျိုး တာ ပြန် တက် ကြေး ဆိုလို့ ရှိရင် မင်းတို့ တွေ တည်ကျင်း တဲ့ တည် မြန်မာ နိုင်ငံ ကြီး ဘယ် ရှိ တော့ မလဲ ကွာ မြန်မာ နိုင်ငံ အုပ် ချုပ် နေ တဲ့ အစိုးရ က မင်းတို့ ကို မလုပ် ရဲ့ လို့ မလုပ် ဖဲ နေ တာ ဗော မင်းတို့ တစ်စ ပေါက် တဲ့ ကောင်တွေ တော်တဲ့ မှာ ထွက် သွား တဲ့ ကောင်တွေ ဒီကနေ့ နိုင်ငံ သား က နေ မင်းတို့ မြန်မာ နိုင်ငံ မှာ နေ လို့ ဘယ်ကော ဘယ် နေ လို့ ကောင်း မလဲ မြန်မာ နိုင်ငံ ထဲ မှာ မင်းတို့ မျှောက် ချင်လိုက် မျှောက် လို့ မှာ မရ ဘူး မင်းတို့ တွေ ကို မျှောက် ပေး နေ တဲ့ အမေရိကန် နိုင်ငံ ရောက် တစ်စ ပေါက် တွေ အင်္ဂလန် ရောက် တစ်စ ပေါက် တွေ အော်စီ ရောက် နေ တဲ့ တစ်စ ပေါက် တွေ မင်းတို့ ထင် နေ တဲ့ ပညာ တတ် ဆို တဲ့ ကောင် သား မျိုး တွေ လမ်း တွေ တရား တွေ ကို ဘုံ ခွဲ ပေး ဖို့ တော့ မျှောက် ပေး နေတာ ကတရာ လမ်း တွေ ကို ဘေး အရေ တွေ မှာ ကြွက် တူး တူး လို့ တူး အောက် ကနေ တော့ မြေကြီး တော့ ကျွံ့ ကြ အောင် လို့ အပွား တွေ မှာ မ တူး နဲ့ အတွင်းထဲနဲ့လှိုက်စားဒီကနေ့လေဥဒိဋ္ဌမှာအသက်ခံရရတဲ့လူတွေရဲ့ဒုတရေမှုတစ္ဆဖို့မှုကြောင့်အချင်းချင်းပြန်ပြီးတော့အဖမ်းခံရရတယ်အေးအဲ့လူမျိုးငါကြားတာပေါ့ကွာအတိအကျမပြောတော့ပါဘူးပုံကြီးတိုက်ခိုက်တယ်ပြောမယ်ကြားထားတာလေးတွေပြောပြတာဒီတော့တစ္ဆဖို့ကြောင့်ကောင်းမွန်တဲ့ဖွဲ့စည်းတွေပြက်စီးသွားတယ်အဲ့တစ္ဆဖို့တွေကြောင့်ပဲ တိုင်းသာလက်နက်ကန်တွေကအတွန့်ရှည်နေတယ်တိုင်းသာလက်နက်ကန်တွေကအချောင်းတွေအချောင်းသားရမလားလို့မြန်မာတစ်စပေါက်တွေကိုလက်ခံထားတယ်ခြံစည်းကိုဆောက်ထားတယ်အဲ့မြန်မာတစ်စပေါက်တွေကအထက်တဲကိုဝင်လို့ရတဲ့ကောင်ဝင်သွားတယ်ဘာသာကြားတစ်စပေါက်တွေကအထက်တဲဝင်ရတဲ့ကောင်ဝင်သွားတယ်အဲ့လိုဝင်သွားကောင်အဲ့တိုင်းသာလက်နက်ကန်တွေကအတွန့်ရှည်နေတယ်တိုင်းသာလက်နက်ကန်တွေကတက်တန်းရှည်နေတယ်ဒါပေမဲ့အဲ့
ตัวเนี่ยงาตาเนี่ยงาตมีเนี่ยไอ้มาไอ้สิเนี่ยแม่สุดาไม่ใช่แกวพระเจ้าเลยเมนูดีเลยแล้วนั่งกันสวยไปด้วยกูเชื่อเปลี่ยนตั้งมือเจ้าสุดาวเดี๋ยวเปล่าจีเนี่ยอีนี่โอ้เมนูเยี่ยยูจีเลี้ยวสามมือดีเมนูดีสิสแตมเปิลตัวนี่เด้อสุดากูรู้สึกว่าอารมณ์ของสุนันทาบีบีเท่าไรเท่าสุนันทาบีบีทีนี้ยามาอุ้งเขยนี่เราลืมเอาเดียวชิลูเชียนตัวนี้มันตัวใหญ่พอดีเดียวชิลูเชียนเมนูดีเพราะว่าดีเปลี่ยนตัวจ้าบีเพราะว
那个家伙他打架吧，那个家伙没下辈的搞的，啊搞了几嘞？到三十几年，我得现在把这个表面钱，一年的呢，展开呢，把这表面钱的话，那怕老啊，那个家伙搞的，那个家伙得十包的，来嘛嘛，二年间，米利亚搞的一个差别了钱，米利亚得十包的，米利亚得十包的，这个得十包几嘞？那个家伙的米利亚得十包的，别搞那个没有，米利亚里的奥黑的。 啊，没有有机的，我一盘没得搞的，俺都打没过。人家的六万的说来嘛嘛，人家个六块的那个比例的，哎，比例的个多少钱的吧？二三的的把路票不得个，米的呀？哎，比例的个搞嘛，代表他们要七八的，有的比例的，偶尔跑三的的搞那个，哎，尤其是的，比例的十包的，没有也比例的十包的，人家讲嘛，我穿的带有压力了，不要来搞，周围说别搞别靠背的，别米的也搞。 白米也得十包个，下季作为收钱，看苗头偷看你的，偷不白啥的，就那个路条个拉高二的边，对没比？在那对没着了，看苗头那么高。下季作为收钱，我瞧那带路也没收钱，把白路看苗头个，说的是俺姑的嘛，人家开阳谷段路看把的，说的带看苗头路看的啥嘞？ 两边庙子的，嗯，看马路表的，我给哪里？看马路，我给哪毛招牌嘛嘞？招牌嘛嘞，都压了一边。看马路招牌嘛嘞，都压了一边。看马路到那地嘛嘞，起了一边。到那地嘛，起的这招牌嘛，都压的呢。看马路啊，那来嘛了，多来嘛了，对吧？啊，米利亚得是包的，米利亚得是包的。
Semalam kau wayu wujud bermalu. Tapi juali ni, seni ni, sedo ni, sejauh ni, siapa lepas macam macam sahaja kau ni, aku bayar ni tu. Wujud tu dek. Wujud ni tak betul juga balik pun dek. Zau itu, kemarin lu kah sah ni dek. Sabtu ni lepas itu balik. Ha, lu sabo. Wujud ni tak macam kau ni ya. Masa kini ni ada, masa kini ni ada. Tahu pemah, tahu ya, tahu nak di mana ciri ni. Kemarin tu ada, ya, kemarin tu ada. Tahu pemah le, tahu ya ni ni, tahu pemah le. Doya biru lima, tahun tahun lima le, ciri biru ni, kemaru, ciri biru. Kalau ini umnya biru, biru ni, ngan jero, ngan turu. Menurut umnya malu mahu cina piata payu botak aku. Menurut mai ni dah luri. Tapi dah aku mai de. Jom menurut temen kasus saya ramu, utai sini ada orang susu jisu yang ramal eh. Nengah jaja, adi penyaji, adi penyaji ni lagi badro. Aku goji do, umnya iru. Jaga ni, mengko nai tuya kau ni. Cara terbaru ni, saya buat lagi apa ni? Aku ni apa buat ni dia kau ni? Apa mimi ni dia kau ni buat lagi? Ah, lu tak mau kau ni? Lu tak mau kau? Ah, tahu pernah tahu yang ni tahu nanti mah cium ni dia kau ni? Lu tak mau kau? Wajib tau ni, wajib ni time tu kau ni jauh itu, mesti pegang ni kau lah dulu. Pegang media tu semua kau jahpi lah dulu. Ah, lu tak mau kau ni? Mesti kau cina kau jujur dia, wajib mesti pernah cakap macam kau ni. Kau lu tak mau kau ni? Ah? Mino Yuji juga faham udah kau tanya beri kau apa Mino eh Yuji dalam ni Mino tiada, ha? Kau ni Mino kau tiada orang mian beri kau ni apa kau ni tu tiada, tiada bau ni, tiada bau ni kau Mino mian beri ni lah terus so eh cuma mah eh pen ni, apa nak dari mah, tu ni mau agak ada mari mah, cuit cuit mian mah, cuit cuit ni mah sudah sekarang kita mau dari siapa ni, lola uria si mah awam ni, wah terus so mah eh cili ni ni lebih terhad, Mino kau tu naik lini mah Mino terhad jauh ni, ni mana yang mahku? Nanai ni, kau punya si ni, zaman ni kemar. Nanai ni kau punya ni le. Terus awak cuma kau tahu nanti tahu tak kau punya si ni. Ada kau terus awak pergi ni mana ni, mana dia dah bawa. Zaman ni kau tarik kau, pergi pergi mana? Adik pergi ni le kau, mui pergi ada, mui. Kemarau ya tarik tu mui, kemarau tu jinnya tu yang kemarau kau ramai. Yang topeng orang lakukan ni, lewat jono pergi ni dia, mana dia ni ya? Jono ni pergi tarik keliri ni. Adik keliri ka? Apa ni nasi yang mampir dia keliri? Amin ya, pukul jual lah. Amin ya, pukul jual. Ah, apa yang pukul lah? Apa yang mah pukul? Tapi apa dia ni? Jono pasang. Jono yang tengah jadi siapa? Jono. Telino, tapi punya bibu lagi ba. Orang itu tapi punya bibu lagi ba. Aduh, tapi mah ngarau mau, terdau mau jono tebel dia pasang. Aduh, tapi punya dia ni, sega ko cipta dia hal ini, jono pukul dia. Terus dia phone dia, jono matau pilih dia ni. Mati ke mah? Terus mibah ni, sekarang pukul dua sih jono. Tapi nahtau. Tapi nara aku, ngapai ni, ngamau ni, ni mau ni, jauh jauh kan ni ni ni, tu mian mian punya cakap lu dek, yuci bang aku ni, sah yuri, tu sebau ni, ku dau ni, nuk di mana cibi ni dek aku ni, ku dau ni, menuk pemah dau ya ibu ni dek aku ni, nah, ku dau ni, menuk pemah dau ya ibu ni dek aku ni. Rusa wa, mana we period ini sekarang pula kama period itu curi curi ku, tak curi ku. Pusing kaku, zaman yang ni mah we kena ini dia lune, jono ay pusing kaku, cipi lo double ya pilih bawa, jauh jia dia lune, aku mana ni, ya pilih mah mana period itu pasang pilih ni, ala mana cina tak pula mau, mana pula saya lo, tu yang tu tak dimana cima, mana pula lo nara mah jalo. Lewat ni orang ni dekuk guna lalu je, nampu apa tu mian main dia aku, makanya apa di ni sura sana mian ni, terus awak mianu pung pilih ni lupa ni dah. Tapi kalau dah ni pelajar mianu guan dua dia lupa mian sih dia. Tapi kalau dah sura mianu, nengah itu ye ye ten ten ni, ye ye cun cun ni, kau gua pilih dua dia lupa. Kalau tapi kalau dah lu korai, pilih nengah macam ni, tapi kalau dah pilih tu nengah itu kau gua pilih ni, atau kau pilih dia sura terus awak mian ni mian jodoh jodoh ni bang. Amelia leda ni mah, tiada sih ni gua, terus awak tiwal leda ni mah, terus tiada sih ni, kalau wajib pun terus awak leda ni aja. Tapi buat apa gua? Menurut dia gua, nafsu mah nafsu dia ni ni, pilihan dia gua terus awak pasang lupa dia, pung biaya sah lupa dia, nafsu dia ni ni, menurut Amelia gua pung sah jili gua, Amelia pung sah gua, tu sebab dia gua, dia pung dia ni, lain ni mah bulu dia bulu dia, menurut Amo.
ဒီမှာလည်းတက်ကြည့်အောင်ကမနေရပါဟမ်သူတို့ဆိုရဲ့ comment ကို spam ထဲမှာလိုက်တော့ပါကိုမန်ရုပ်ဖတ်ကြည့်ကြအောင်ဗျာနည်းနည်းပြောင်းပြန်ဖြစ်နေမယ်ညီလေးတို့အကုန်နဲ့စကားပြောအောင်လို့ပြောတာနေတဲ့မြန်မာဆိုတဲ့ကောင်ထိုင်းနိုင်ငံကောင်တကောင်လေးကြည့်တယ်မနေ့ကပတ်စံတွေကိုလက်နဲ့လိုချင်လို့ဆိုတော့လူခံနေတဲ့ကောင်တကောင်ဘာလဲသူက justice ဆိုကြ PDF တယ်ဘာ justice ဆိုကြတော့ဘာတရားမျှတမှုလို့အစီအစဲတာကြတော့ justice ဆိုကြလို့ပဲကောင်ဒီမှာပူထရာနေဆက်ကောင်ညီမဒီလိုကိုယ်နဲ့ဆွေးနွေးဖို့တော့ဖိတ်ခေါ်ပေးနေတယ်ဆွေးနွေးဖို့ချိန်ပေးနိုင်မလားလို့ပြောတာဟုတ်လားအခုမှလည်းဘယ်တော့ဆွေးနွေးမလဲဆွေးနွေးခြင်းတဲ့အချိန်မှာဆွေးနွေးလို့ရအောင်လို့သူတို့ဆောကဒီတိုင်းလေးပဲစာပို့လို့တယ်ကွာမင်းတို့က report ဝိုင်းထုတ်ကြတယ်ဟမ် report ဝိုင်းထုတ်တယ် Facebook ကလည်းတရားပါတယ်ကွာသူတို့ကဘယ်လိုပဲလုပ်လို့ပေါ့ဒီကလေးတွေကိုတရားလို့မြောက်ပေးပါတဲ့ခွေးတော်သားတွေကနိုင်ငံခြားမှာနေနေတာဒီကလေးတွေရဲ့အသွေးသားကိုအလားတအသုံးချတဲ့ငကြေးစီနဲ့ငကြေးကြော်နေတာကတရားသားလက်နက်ကိုင်တွေတရားသားလက်နက်ကိုင်ခေါင်းဆောင်တွေမြန်မာနိုင်ငံမှာဖက်ဒရယ်အာမေရိကိုတီထောင်မယ်လို့ NUG တစ်စပေါက်တွေပြောပြောနေတဲ့စကားတွေကိုကျွန်တော်ရဲ့အကူအမတွေအဟုတ်သွားထင်နေတဲ့လူတွေအဟုတ်လို့သွားထင်မှားသွားလိုက်မယ်အဟုတ်လို့သွားထင်မှားသွားလိုက်ပဲအဲ့ဒီ NUG နဲ့တိုင်းသာလက်နက်ကန်ခေါင်းဆောင်တွေနဲ့ပေါင်းတော့ဒီကလေးတွေကိုဖက်ဒရယ်အာမေလို့ပြောနေတယ်ပြည်တော်စုရဲ့စိတ်ဓာတ်ပြည်တော်စုစိတ်ဓာတ်ရှိလို့လားလမ်းနေတရားတွေကိုဘုံခွဲဖို့အတွက်ပြောတဲ့လူတွေဒီလိုကလေးမျိုးတွေကိုပညာသင်ပေးတော့မှကိုယ့်ဆရာသမားတွေကိုပြန်တတ်ခိုင်းတဲ့တိုင်းသာလက်နက်ကန်ခေါင်းဆောင်တွေအဲ့တော့ခမောင်းတို့ရဲ့သားတွေသမီးတွေကိုပညာတတ်အောင်သင်ပေးတဲ့ဆရာဆရာမတွေကိုပြန်တက်ဖို့အတွက်မြှောက်ပေးခဲ့တဲ့တိုင်းသားလက်နက်ကန်ခေါင်းဆောင်တွေကတကယ်ကိုတိုင်းသားတွေအတွက်ခေါင်းဆောင်ဖြစ်ပါမလားလက်နက်ကန်ခေါင်းဆောင်နဲ့လက်နက်ကန်အဖွဲ့ကြီးလို့ပဲကျွန်တော်ပြောချင်တယ်ခမောင်းတို့ကိုတိုင်းသားတွေကိုကိုသားပြုတယ်လို့မပြောချင်ပါဘူးအဲ့တိုင်းသားတွေကထွက်လာလို့သာသိရင်တိုင်းသားလက်နက်ကန်ခေါင်းဆောင်လို့ပြောရတာဒါပေမဲ့ဒီကနေ့ចောင်းសាတွေတင်နေတဲ့အချိန်မှာဆရာသမားတွေကိုပြန်ပြီးတော့កាវွယ်ပေးနေတဲ့ဒိုင်းသားလက်နက်កាញ់တွေအများကြီးကြော်တွေ့ရတယ်။တချို့ချို့သောသူတွေဟာဘာသာရေးစစ်ပွဲဆင်နေဖို့ဆိုတော့မနေ့တနေ့ကပါကျွန်တော်ဗီဒီယိုတောင်းထားပါတယ်ခင်ဗျားတို့သိကြည့်ကြလို့ရှိရင်ကျွန်တော်ခဏနမူနာပြမယ်ဗျာနမူနာဒါတွေဟာနိုင်ငံတကာမှာအသုံးဝင်တဲ့ဗီဒီယိုတွေပဲဖြစ်တယ်။ဖခင်ရဲ့နာမတော်ကိုတိုင်တယ်ပြီးတော့မှလူသက်လို့ရှိရင်မှန်တယ်ဆိုတော့ဒါဝိတ်ကနေတော့ဒေးဘေပေါ့ဗျာအင်္ဂလိပ်လေးပါတဲ့ဒါဝိတ်ကနေတော့ကောလိယကိုဂဲလုံးတလုံးနဲ့ပြစ်တက်ပြီးတော့ဖခင်နာမတော်ကိုတိုင်ပြန်ဂဲလုံးနဲ့ပြစ်တက်အဲ့ဒီခါမှာမင်းရဲ့ရန်သူရှေ့ကနေတော့ရန်သူရှိမှမင်းရန်သူကတိတ်ပဲတိုင်းမင်းရဲ့သားရဲ့သမီးတွေစီးပွားဥစ္စာအားလုံးပြန်ရမယ်မင်းတို့ပစ္စည်းအားလုံးပြန်ရမယ်ဆိုတဲ့ဘာသာရေးမှိုက်တိုင်မှုတစ်ခုကိုကရင်နေရဲ့ကရင်နေကရင်နေရဲ့နေရာတွေမှာလူဖြူတွေကလာပြီးတော့ဒါကြောင့်လို့ NGO ဆိုတဲ့နာမည်နဲ့အတူတူဘာသာရေးစစ်ပွဲဆင်နွှဲဖို့အတွက်ဘာသာရေးနဲ့ပတ်သက်ပြီးမိုင်းတိုက်နေတာဖြစ်နေတယ်လူတွေကိုဘာသာရေးကငြင်းချင်းအောင်လူတွေကလူတိုင်းလူတိုင်းကပြောနေကြတယ်ဘာသာရေးတဲ့ဘာသာရေးကငြင်းချင်းအောင်တရားဟောတယ်ဆိုဒီလူတွေဟာဒီတက်မတော်သားတွေနဲ့ပြောလို့ရရင်လက်နက်ကန်အဖွဲ့သီးတွေမှာလူတပ်ဖုတ်တက်ကိုလာမြောက်ပေးတာဖြစ်ပြီးတော့တရားဟောတဲ့ဆင်မြင့်ပေါ်ကိုရောက်လာပြီးဖះเจ้าကိုဝင်လာပြီးဆိုလို့ရှိရင်တော့ငြင်းငြင်းချမ်းနေရမယ်ကျွန်တော်တို့ကတအားငြင်းချမ်းပါတယ်ပါတစ်ဖက်ကိုကြရင်နောက်ထပ်တစ်ဖက်ကိုပေးလိမ့်မင်းကိုတက်နေလို့ရှိရင်အကြိမ်80အနည်းခံပါဆိုတဲ့စကားလုံးနေနဲ့ပြောပေမဲ့လက်နက်ကင်တဲ့လူကိုထပ်ပြီးတော့မှတတ်ချက်အောင်ဖျက်ချက်အောင်လို့ဒါဝိတ်ဟာဂဲလေးတစ်လုံးနဲ့ရန်သူတကယ်ဂျိုင်းယန့်ကြီးကိုရန်သူတော်အကြီးကြီးကိုစစ်သူကြီးတယောက်ကိုပြစ်လဲနိုင်ခဲ့တယ်ဒါကြောင့်မင်းတို့နိုင်ကိုနိုင်ရမယ်ဆိုတဲ့အတိုင်းပဲကရင်ပြည်နယ်မှာဘာသာရေးတရားဟောနေတာဖြစ်နေတယ်အဲ့လိုပဲကချင်ຫນွေဦးဖုံဖုံဆိုတဲ့ကချင်ပြည်နယ်ကခရီးရန်ဖုံကြီးကလည်းဒီလိုမျိုးပဲဟောနေတာပါပဲအစ္စလာမ်ဘာသာမှာလည်းဒီလိုပဲငါတို့ဟာနှစ်ဆတစ်ဆရန်သူဟာနှစ်ဆငါတို့တစ်ဆရလို့ရှိရင်မြန်မာလူမျိုးတွေကိုအသေးတက်လို့ရပြီဂျီဟတ်စစ်ပွဲဆင်နွှဲလို့ရပြီဆိုတာကိုပေါ်တယ်မဲ့တရားဟောနေတာဒါကြောင့်မြန်မာနိုင်ငံထဲမှာဘာသာရေးနဲ့ပတ်သက်ပြီးတော့စစ်ပွဲတွေဖြစ်နေပြီဖြစ်ဖို့တက်ကဗုဒ္ဓဘာသာတွေကဟောတာမဟုတ်ဘဲနဲ့ဒီဘာသာကြားတွေဟောနေတာကျွန်တော်စကားလုံးတွေရိုင်းသွားလိုက်မယ်တချို့စကားလုံးတွေကိုယဉ်သိတဲ့အခါဖြစ်လိမ့်မယ်ဒါကျွန်တော် PDF တွေကိုပဲကျွန်တော်ပြောချင်လို့PDF ဆိုတဲ့ခြားလေးတွေကိုပဲကျွန်တော်ကသေးသေးလေးပြောချင်တဲ့အတွက်ကြောင့်ဒီဗီဒီယိုလေးကိုကျွန်တော်တင်ပြဖြစ်တယ်။ PDF ဆိုတဲ့ညီလေးတို့ညီမလေးတို့မင်းတို့တွေအသက်မပြည့်သေးတဲ့အချိန်မှာသေဖို့အတွက်ကိုမင်းတို့တွေကအသုံးချခံဖို့အတွက်ကိုဟောဒီမှာတရားပွဲနဲ့လေနိုင်ငံရခြားကနိုင်ငံခြားသားတွေကလာပြီးတော့ဒီလက်နက်ကင်တွေရဲ့ခေါင်းပေါ်မှာဘာသာရေးပဲရှိတယ်။အဲ့ဒီဘာသာရေးရဲ့ခေါင်းစဉ်လေးတွေယူပြီးတဲ့အခါမှာကိုယ်ချင်းချင်းပြန်တက်ဖို့တက်ကရင်ချင်းချင်းမှာမင်းတို့ကရင်နေဖြစ်နေတယ်မင်းတို့ကခရီးရန်ဖြစ်နေတယ်ခရီးရန်မဟုတ်တဲ့လူတတ်ဖို့ဆိုတာကိုဒီလိုတရားပြောနေတယ်ဟောနေတာခရီးရန်တွေအတွက်ကိုဒီတရားပွဲကိုဟောပြီးခရီးရန်မဟုတ်တဲ့ DKBA ဗုဒ္ဓဘာသာတွေကိုမင်းတို့စော်ကားဗုဒ္ဓကိုဟောနေတာဒါဟာဘူရီတတ်တေတခုဖြစ်နေပြီတတ်တေရှိနေပြီတချို့ကျွတ်တော်ဟာတွေကလူတယောက်ကိုသွားတတ်လိမ့်လို့ရှိရင်အဲ့ဒါက
နိုင်ငံရေးဆက်ရကြီးလို့စွဲ့တော်မှုကြီးဒီမျိုးစုအဓိကပြောင်းစွဲ့တော်မှုကြီးမဟုတ်ဘူးတပ်မတော်သားတွေကိုမင်းတို့အရှင်လက်လက်ဖမ်းပြီးတော့မှလယ်လိတက်နေတာတွေတွေ့ရပါတယ်တပ်မြင့်တွေတွေ့ရတယ်စစ်ဝတ်ဆောင်ဘုံနဲ့တွေ့နေတာဒါတစ်ခုတည်းကိုတော့ပြတဲ့အခါကျရင်ဘာလို့ပြမလဲဆိုရင်မင်းတို့စိတ်ထဲမှာကဒါကတရားနဲ့တရားအဓိကဖြစ်လို့ပဲဒါဖြစ်တဲ့တယ်လို့ပြောလို့ရတယ်အခုလိုမျိုးပဲမိနစ်နဲ့စက္ကန့်နဲ့ပါလိုက်တဲ့အချိန်မှာတယ်လီဖုန်းလေးကိုဘာသာရေးစစ်ပွဲလုပ်ဖို့အတွက်ကိုတည်ခေပြင်းနေမှာလာပြီးဟောနေတဲ့ကျန်းသာတွေရဲ့စာအုပ်တွေဒီမှာချင်းငါ့ချင်းမှာရှိတယ်ခင်ဗျခင်ဗျတမကျန်းသာတောက်တခြားစာအုပ်တွေလည်းအများကြီးရှိနေအများနဲ့ဖတ်နေကြပါနေ့စဉ်ခေါင်းဝါညစဉ်ခေါင်းဖတ်နေကြဒါပေမဲ့တနိုင်ငံကနေတနိုင်ငံကိုလာပြီးတော့စစ်ဖြစ်ဖို့အတွက်ကိုမြှောက်ပေးနေတယ်ကိုယ်နိုင်ငံတွေကမြန်မာလူမျိုးတွေကိုပဲခေါ်ပြီးတော့စစ်ဖို့မြှောက်ပေးနေတယ်မနေ့ကပဲအမတန်စစ်မကောင်းဖြစ်ရပါတယ်အာရုံတွေနဲ့အများနဲ့ပြောပြောနေတယ်မြတ်အောင်ဆိုတဲ့တော်ထဲမှာနေတဲ့ခြံစည်းကိုစောင့်နေတဲ့ကျွန်တော်ရဲ့ညီငယ်ရွယ်လေးတယောက်မန္တလေးတိုင်းသားအညာသားတယောက်ဖုံးတော်ကြီးတွေကိုစွန့်တန်နေလောက်တာတွေကိုပဲပြဿနာရှာနေတဲ့အဲ့ဒီညီငယ်လေးဖုံးကြီးတွေကိုပြဿနာရှာနေတဲ့ညီငယ်လေးသူ့ထဲမှာကလားတွေကိုထည့်လိုက်တော့မှဘာမှအချင်းချင်းပြန်ဆဲပြရမယ်တတ်ပြရမယ်လို့ပြောတဲ့ညီငယ်လေးပြက်အောင်ဒီနေ့ရှေတန်းဘက်ကိုထွက်သွားရပြီကရင်လူမျိုးတွေနဲ့အတူတူရှေတန်းဘက်ကိုသူတို့တိုက်သူတို့ပြောပြောနေရဆိုသွက်ကပြီပဲပွက်ကပြီမပနဲ့ကတယ်အဲမပနဲ့မကနဲ့ဟောမှာကိုကိုကြီးနဲ့ကလို့ရှင်နေမယ်ဖင်နေကျင်းသွားလိမ့်မယ်အဲ့ဒါလေးလည်းပြောပြတယ်သွက်ကတဲ့ညီလေးဟာအရင်နဲ့အမကြီးဆူတောင်းပေးကိုမင်းတို့ဆူတောင်းလို့မရဘူးမင်းတို့ကိုတေချင်းသက်တေအောင်မြှောက်ပေးမယ့်ကောင်တွေရှိနေတယ်တော်ထဲမှာခြံစည်းကိုစောင့်နေတဲ့လူတွေအသက်ရှင်နေမဲ့လူတွေကျွန်တော်ကသူတို့ကိုအသက်ရှင်နေခြင်းနဲ့ပုဂံဖုံးကြီးလူတွေကလိုင်သာယာကဖုံးကြီးလူတွေမျိုးလူတွေလည်းရှိသေးတယ်ငါကြီးတို့မင်းတို့အသက်ရှင်အောင်လေမင်းတို့အသက်ရှင်တဲ့ခါကျမှမင်းတို့မြှောက်ပင့်ပေးခဲ့တာလေးတွေကိုမင်းတို့ပြန်မြင်ပြီးမင်းတို့ရဲ့ဗဇက်ဖျားကနေမြှောက်လို့တေသွားတဲ့လူတွေကိုမင်းတို့မြင်သွားမယ် AAC ကနေရဲမင်းကျွန်တော်စာရည်ရဖိတ်ခေါ်ရတယ်သတို့ဆောဆိုတဲ့နာမည်ကိုမင်းတို့ရှာကျွန်တော်ကိုရဲမဲမဲဗျာခမားနဲ့ကျွန်တော်အချိန်မီးစကားပြောချင်တယ်လို့ပြောရင်မင်းတို့ကဖိတ်ခေါ်တယ်ကွာဟုတ်ပြီလားအခုအမေရိကန်နိုင်ငံထဲမှာရှိနေတဲ့ပတ်စံရှာပေးတဲ့မိမက်စုပ်တယောက်ကနေပြီးတော့မြတ်အောင်ကိုရှေ့တန်းကိုမရောက်ရောက်တော့ပို့ပေးလိမ့်ပြီအဲ့တော့မင်းတို့ရဲ့ဆရာကြီးတွေဖြစ်နေတဲ့အယူဂျီတစ်စပေါက်ကြီးတွေကိုမင်းတို့တော်လန်လို့မရဘူးညီလေးတို့မင်းတို့ခြံစည်းကိုဆောင်းတဲ့နေရာမှာမင်းတော်လန်လို့မရဘူးမင်းတို့ခြံစည်းကိုစောင့်နေအလူခံစားနေတဲ့အယူဂျီတစ်စပေါက်တွေကိုအဲ့ဒီတစ်စပေါက်တွေရဲ့ရုပ်မှောင်မှုတွေကိုခြပြတယ်ဆိုလို့ရှိရင်မင်းတို့နည်းနည်းမြင်လိုက်ဆိုတော့မင်းတို့ကိုခြံထဲကနေတာကရော့ကရော့နဲ့អော်တဲ့ချက်ကိုဖောက်ဖမ်းပြီးတော့ရိုက်တယ်လို့မျိုးပဲမင်းတို့ကိုရှေ့တန်းကိုပို့နေပြီကျွန်တော်သိပါတယ်ဟိုနေ့ကမြောက်ဝင်းရဲ့စကားလေးတွေကြားတော့ဒီညီလေးကတော့ကရင်ခေါင်းဆောင်လေးလက်နက်ကင်ခေါင်းဆောင်လေးနဲ့အဆင်ပြေနေပြီမင်းအဆင်ပြေတာကိုမင်းငင်ငင်လေးနေရတယ်အဲ့အယူဂျီကိုလှမ်းပြီးတိုက်ခိုက်နေတော့အဲ့အယူဂျီကလည်းမင်းတို့တိုင်းသားလက်နက်ကင်ခေါင်းဆောင်တွေကိုပတ်စံထိုးကြည့်တာတော့မင်းကိုရှေ့တန်းကိုလွတ်တော့မယ်မင်းသေချင်တော့သေတော့မှာပဲမသေပါနဲ့ကွာမင်းတို့မသေကြပါနဲ့ဦးမင်းတို့မြှောက်ပေးခဲ့တဲ့လူတွေဘလောက်လောက်ထိသေသွားတယ်ဆိုတာကိုမင်းတို့မြင်သွားစေချင်သေးတယ်မင်းတို့ဒီကိုမြှောက်ပေးတဲ့လူတွေဘလောက်လောက်ထိသူတော်ပင်စိတ်ရှိတယ်ဆိုတာကိုမင်းတို့ကိုမြင်သွားစေချင်သေးတယ်ဝချွန်နဲ့တိုက်ပြီးရတယ်လို့ပြောတဲ့လူတွေကလက်နက်အတွက်လှူခံနေတာကိုတွေ့ရတော့ငါတော်စင်မကောင်းရတယ်ဇော်ဝေဆိုးဆိုတဲ့တော်ကဝချွန်ကန်ပြီးတော့တော်လိုင်းမှာဝချွန်နယ်လက်တိုက်လို့ရပါတယ်လို့ပြောတဲ့ဇော်ဝေဆိုးကိုဘယ်ကောင်ကဘယ်မီဒီယာကနေတော့ဆရာကြီးဇော်ဝေဆိုးရှင်ဆရာဇော်ဝေဆိုးရဲ့ရွှေပြိုးဘဏ္ဍကောင်ပါဗျာဘဏ္ဍမီးရမြန်တော်လိုင်းထဲမှာဝချွန်ကပ်ပြီးတော့တိုက်တယ်အခုတွေ့ရလဲရှိတယ်ကိုကြီးမောခမည်းရဲ့ရွှေပြိုးဘဏ္ဍကောင်ပါဗျာခမည်းတို့ရဲ့တူတွေတူမတွေကိုဝချွန်ကပ်ပြီးတော့တော်လိုင်းထဲမှာပါသွားခိုင်းပြီလေဘယ်မီဒီယာကချပြီးပြောဘူးလို့ဟာငတုံးလေဗမာအချင်းချင်းတတ်ဖို့မင်းတို့ UGD ကိုဖမ်းပြီးတော့တတ်ဖို့လားမြန်မာနိုင်ငံမှာနေတာမကောင်းတော့ဘူးလို့ပြောတဲ့ကောင်နေလှုပ်ရှားမှာကွာမင်းတို့ကောင်နေလှုပ်ကြစားမှာကွာမင်းတို့ကောင်နေဟမ်အဝေးတွေခံရတယ်ရဲဘော်တွေထိခိုက်တံရရလို့ရှိရင်တော့တနာလိုက်တာ Racing ပြီးတွေလှုပ်ကြတယ်ဒါပေမဲ့စခန်းထဲနေရတဲ့ကျမတို့ကမပြီးသေးဘူးဟာမနေ့ကဆိုလို့ရှိရင်ဘုဖွေနေနေပြောရင်ဒီလားလင်းရင်စက်တိုက်လာနေလို့လက်နဲ့ကြည့်ရထုံနေလို့ကျမတို့စခန်းထဲမှာမနေနဲ့တော့မကြီးသွားဟိုဘက်ကိုသွားဆိုကျမတို့လွတ်ရကြွရမိမတွေကလေးတွေရွှေတော့မရှိသေးတဲ့နိုင်နဲ့မိပြီးပြန်လဲလာတော့စခန်းသိမ်းနိုင်ပြီဆိုတော့အဲ့ဒီစခန်းသိမ်းနိုင်ပြီဆိုတာကမင်းတို့တွေကိုကလေးတွေကိုမသေးသေးအောင်လို့မြှောက်ပေးနေတယ်အင်ဂျီကလော်ဘီတွေဖြစ်နေတယ်အဲမက်ကီအဲ့ဒီမက်ကီတို့လည်းကျွန်တော်နောက်တစ်ထပ်ပြောဦးမယ်ဗျာငွေကြေးတွေအများကြီးရင်းထားရတယ်ပွဲမှာကိုတော်လည်းကိုအာသာပြေဖို့တခုလည်းအတွက်နဲ့မလုပ်ကြပါနဲ့တောင်းမှအာသာပြေဖို့တော့အာသာပြေဖို့တော့အာသာပြေဖို့တော့ဆိုလို့ရှိရင်ပြောမကောင်းတော့ပါကွာဟင်ကျင်းရေအဝဲတွေခံရတယ်ရေဖို့ Facebook မှာတင်ရင်းရဖို့တော့ဘာလုပ်ဖို့လဲ
ไปดูว่าเดี๋ยวโมดีได้ไหมใครถ่ายเราเนาะที่มาที่เปียดตัวละก็แล้วเนี่ยตัวกูลูกค้าไปนี่เลยจีจันโมดีแล้วเนี่ยโมดีเลี้ยบหัวตัวกูมีผู้ดีลูกค้าไปนี่เนี่ยจะมาเนเน่ไปยาวเราเกี่ยโมดีกูอ่านเอาหน้าเลยเลยก็เลยเกี่ยสิบโมดีกูอ่านหน้าเลยเกี่ยสิบโมดีกูอ่านหน้าลูกชิ้นไอ้เกี่ยสิบโมดีกูแล้วว่าจันโอรุว่าเอวี่เนี่ยป้อมไม่รู้ปะไอ้เอวี่ก็ติดสบายจีดีกูหลังเขาอะมาบีดีอะไรเนี่ยชาบยามาเขามารู้ว่าชน
我穿高高的鞋吧没，我穿漂漂露肩的了，高高露肩的了，我穿个漂漂露肩的了，高高露肩的了，不露外面个露肩的嘞，就那种扣背没，露肩高高的个，英语不标准的。你稍微说说的，高眉高露亏得啥？就那表达模糊，格拉嘛塞啥的呢？稍微说看啥的，格拉嘛塞啥的，格拉嘛干的叫英语的破了话讲的塞啥的，高眉高露亏得啥的，露表啥的，高眉高露的亏得啥的，亏了亏得啥的，亏了亏得啥的。 高眉高露来撇掉了，俺就没这个，刚才看了吧？俺们家俺们家呢，心里的稍微说过，给刚刚的看马路，俺们今天包不着，人家路爱来的个，带他路爱来的个，路带你的看马路带背的嘛啦，路带你的带背着，谁两个看马路爱给你来的个，对呀路，宝马来的个，对呀路，带哪里个，对呀路看马路路背家的嘛啦，路背家看马路我穿的个，干米我穿大几岁了，稍微说呢，朋友难考来的。 稍微说呢，乌鸡毛了，被人家拍帮过呀，叫过都，基本上逮不着鸡，干啥啥比比，哎，逮不着鸡个呗，都是天过那边，都是也两天嘛，养那边就标的了，哎，逮不着鸡的个，欧巧的嘞，稍微说了，哎，鸡毛了，哪个搞的？三八的嘛，三出来搞的，那么别的话，那么路上啊，毛毛毛娃嘞，毛嘞，毛嘞，乡里西娃嘞，都是些，搞个文具，都是八路，俺大路都是些搞的。 哎呦，俺你搞那个可以了，我穿那戴开嘛了，反正两那的流干的家了，没得样的来家里的搞，就那两那流干了，你那个那是干表了表，没有俺是干表，我叫搬下去了，不老话嘞，被别样的就那搬不来的，别干的搬不来的，啊，这老大你搞的搞的，这老大你搞的搞的，这几的这几的，把这几的都没得破坏嘞，谁也不知道吧，都没他们都问话我过来，我老不了的，别的的对劲的贼，我穿干表带了家来，流表来搞的，他们搞搞啥，我的搞搞啥呀？ 没弄嘛，一拿刚刚没几天钱嘛，我们一级一高的年年的，哪个家嘛？我这里高看不着，没弄那个我穿，那带开了家吧的了，表里的高的，我穿那带了家的了，表里高的，哎，人家留看不着嘛，不啥人家的啊，俺那里来几家，俺那里来面家，啊，没弄个我穿那带了家的了，表里高的，旁边了那边庙的了，今年都，奶奶这里了今年，徒弟的了，俺这里可不也不搞，不老啥嘛，奶奶都有阿伯要啥了家的，没得搞的。 牛皮筋俩啥劲了？这老老个背背没？俺怕一点背背没？包里的包外的，直接怕的怕了背背没？牛牛皮筋啥劲了去？少布的少差的，少漏的，少有少干啥的，可里都标的。爸妈累的没少，爸妈累的那么大，没弄的不玩的个，对劲的那最不大个，可里是干了呗？奶奶对的六斤的，对的六斤的，没得怕奶奶对六斤了，俺吃两口爸爸么了？啊？ 没有，俺吃那个烤大饼不啦？都是啥子呢啦？都是啥子呢啦？搁那里不玩的，对，完了我们家不的搞啥没有的？我穿那带路家的都在搞的，哎，两天没下来是吧？过去人别在这搞的，有啥嘛我没得搞的。